အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာမျက်ဝေသွားခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့ဖုန်းထဲမှာဒီလိုမျိုးခမမှန် RGB keyboard ကိုဘယ်လိုမျိုးအသုံးပြုလို့ရမလဲဆိုတဲ့အကြောင်းပြပြသားမှာဖြစ်ပါတယ်ဖုန်းထဲမှာ RGB keyboard သုံးဖို့အတွက်ဆိုရင်ကျွန်တော်တို့ရဲ့ Play Store ထဲကနေပြီးတော့လိုအပ်တဲ့ application ကိုတွားပြီးတော့တောင်းရမှာဖြစ်ပါတယ်။ပထမဆုံးအနေနဲ့ဖုန်းထဲက Play Store တွေကိုဝင်လိုက်ပါမယ်။ပြီးတော့နဲ့ search bar ကနေပြီးတော့ keygift ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်။ဒါမှကျွန်တော်တို့ဒီ logo လေးနဲ့ application ကိုမြင်ရမှာဖြစ်ပါတယ်။ဒါလေးကိုတောင်းရမှာဖြစ်ပါတယ်။တော့ဒါမှသူပြထားတာသူတို့လေးကိုမိုက်ပါတယ်ဒီလိုမျိုးလေးတုံလို့ရအောင်ကျွန်တော်တို့ကဒီ application ကိုတောင်းထားတာဖြစ်ပါတယ်ခုကျွန်တော်တောင်းလို့ဆွဲထားတဲ့ keyboard ကိုအသုံးပြုဖို့အတွက်ဆိုရင် active ကိုထောက်ပေးလိုက်ရမှာဖြစ်ပါတယ်ဒါမှ active ကိုထောက်ပေးလိုက်ပါမယ်ပြီးတော့လည်းနောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့ switch keyboard ကိုထောက်ပြီးလိုက်ပါမယ်ပြီးတော့နဲ့ဒီမှာဆိုရင်ကျွန်တော်ကအပေါ်ဟောက်တုံးထားတာဖြစ်ပါတယ်ပြီးတော့ခု keyboard ကိုတုံးဖို့အတွက်ဆိုရင်ခုနကကျွန်တော်တောက်လုပ်ထားတဲ့ keyboard ကိုတုံးလို့လေးအမှန်ချက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ off က start using ကိုထောက်ပြီးလိုက်ပါမယ်ဒီမှာဆိုရင်သူပေးထားတဲ့ keyboard ကိုတုံးလို့မျိုးလေးလာပြီးတော့ကိုစကြိုက်ပုံစံကိုပြီးတော့ယူရမှာဖြစ်ပါတယ်ဒီမျိုးပုံစံကိုကြိုက်တာလားဒါကိုကြိုက်တယ်ဆိုရင် a blending ကိုထောက်ပေးလိုက်ပါမယ်ဒီမှာဆက်ရကြည့်အောင်တခြားပုံစံထပ်ပြီးတော့ပြောင်းရှင်းနေတယ်ဆိုရင်နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့ဒီမှာကိုစကြိုက်ပုံစံကိုလာပြီးတော့ယူလို့ရပါတယ်ခုကဒါလေးကိုတုံးထားတာဖြစ်ပါတယ်ဆိုတော့ဒါကိုတုံးရှင်းနေဆိုရင်ဒါလေးကိုထောက်လိုက်မယ်ပြီးတော့နဲ့ blending ကိုထောက်လိုက်မယ်ပြီးတော့နဲ့ဆန်းပြီးတော့ရိုက်ကြည့်ရအောင်အားလုံးအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်